ဟောဒီနေ့ဦးဇင်းတို့ဟိုပေါ့မြန်မာနိုင်ငံပေါ့နော်ဒီထေရဝါဒဗုဒ္ဓဘာသာနိုင်ငံမှာနေပြီးတော့ဒီနေ့ဟိုသတင်းကြွယ်လာပြင်းနေနေကြီးရဲ့ကြီးအခါကြီးပေါ့နော်အဘိဓမ္မာခါတော်နေ့မှာဦးဇင်းတို့ကျေးဇူးတော်ရှင်လိုတော်ပြစ်စာတော်ဖျားကြီးကိုဥဒိတ်ထားပြီးတော့မှဒီဦးဇင်းနေ့စနေတိုင်းပေါ့နော်လာပြင်းနေလာပြင်းနေတိုင်းဟိုဖုန်ကြီးရဟန်းမေတီလာစကားသမားမရှိစင်းသားတွေပေါ့နော်အခြေခံစားကုန်တွေပေါ့လူတိုင်းတဲ့နေ့ပေါ့နော်ဆိုတော့ဒီနေ့ဦးဇင်းလူတာဆို9နှစ်ပြည့်ပြီပေါ့9နှစ်လောက်ပြည့်ပြီဆိုတော့ဒီဦးဇင်းတို့ဒီရက်ွက်မှာပေါ့နော်တာမွေလေးရက်ွက်မှာရှိတဲ့ဒီဖုန်ကြီးကြောင်းဒီပေါ့နော်ဦးဇင်းတို့စာတော်ကြီးတည်ထောင်ထားတဲ့ဒီတာမွေကြောင်းရဲ့အောင်မြင်တာစာသင်တိုင်းတင်ကုန်ချင်းကြောင်းရဲ့နောက်ဒီတာမွေလေးရက်ွက်မှာရှိတဲ့ရဟန်းသင်္ခါတော်အပါ900ပေါ့နော်နောက်ပြီးတော့မြေတီလာရယ်ပေါ့နော်တက္ကသိုလ်တင်ကုန်ချင်းဘက်ကဟိုဆရာလေးတွေအပါ100ပေါ့နောက်စကသမမရှိစင်ရင်သားတယ်ပေါ့နော်တနေ့ရမှတနေ့ဘဝကိုညုံကန်လှူရှာနေတဲ့တကားတွေပေါ့ဒီတကားတွေကိုနေပြီးတော့ဦးစင်ဆန်စီစာငွေကျက်တန်အာလူးနောက်ပြီးတော့ကျက်တန်နေကျက်တန်ဖြစ်ပေါ့နော်စားကုန်တွေပေါ့အချိန်ခံစားကုန်တွေကိုဒီနေ့ဦးစင်လူတန်းဖြစ်တာပေါ့နော်တော့ဒီရဲ့လူတန်းကားလည်းပဲဦးစင်ထိုင်းကားတကားတကားမာတယ်ဦးစင်ထိုင်းနိုင်ငံကဦးစင်ရဲ့တကားတကားမာတယ်နောက်ပြီးတော့ရန်ကုန်ကတကာတကာမှလည်းဒီဟာရုပ်ရှင်မင်းသားမင်းသမီးတွေပေါ့နော်။နောက်နေတိုးကလည်းအဲသူလည်းဝတ္ထုတွေအမြဲတမ်းလိုလိုပေါ့နော်။ဦးစင်ဒီလိုမျိုးလူတတ်မယ်ဆိုရင်ရုပ်ရှင်မင်းသားနေတိုးကလည်းအမြဲတမ်းလူတယ်။နောက်ပြီးတော့ဒီရေးအောင်ပေါ့နော်။ရုပ်ရှင်မင်းသားရေးအောင်တို့နောက်ပြီးတော့ဒီမျိုးစံဒီကျော်တို့ပေါ့နော်။နောက်ပြီးတော့ဒီတခြားဦးစင်တကာတွေပေါ့နော်။တကာမျိုးသိမောင်တို့ပေါ့နော်။အဲဦးစင်ရေးပေးအတွက်ဆင်းရုံလူတန်းထားတာပေါ့နော်။ဦးစင်ထိုင်းကတကာတွေနဲ့ပေါ့လေ။သိန်းတထောင်လည်းမတ်တေထားတာပေါ့။ဒီတိုင်းနေဆက်ရုံပေါ့နော်စေပေးခန့်ပေါ့လူတန်းဖို့အတွက်တော့ရေပေးကြောင်းပေါ့နေပြီးတော့ဒီတက်ကုံတို့လေဝေးတို့ရမင်းသင်းတို့မှနေပြီးတော့ရေပေးကြောင်းပြစီတော့တဲ့အတွက်အဲ့အတွက်လည်းဦးစင်းထိုင်းနိုင်ငံကကိုဟန်ကြီးနဲ့ပေါ့နော်ဦးစင်းတို့ထိုင်းတကာတကာမှဦးစင်းရဲ့ community ကထိုင်းတကာတကာမှရယ်ဆိုတော့အဲ့မှာဦးစင်းစူပေါင်းပြီးတော့လူတန်းထားတာလည်းရှိတယ်အဲ့တော့ဒီနေ့လာပြင်းနေ့နေကြီးရဲ့ကြီးအခါကြီးမှာဟိုဖုန်ကြီးတယ်ဒီနေ့ဟွာထွက်တဲ့နေ့ပေါ့နော်ဦးစင်းတို့ကမ္ဘောဒီးယားလာအိုအိန္ဒိယမြန်မာထိုင်းဟိုထေရဝါဒဗုဒ္ဓဘာသာနိုင်ငံတွေနေပြီးတော့ဒီနေ့ဟိုပေါ့အဘိဓမ္မာခါတော်နေ့ပဝါရနာပြုတဲ့နေ့မှာအနည်းကြီးရဲ့ကြီးအခါကြီးမှာအဲကျေးဇူးတော်ရှင်လိုတော်ပြစ်စာတော်ဖျားကြီးဥဒိတ်ထားပြီးတော့မှဦးစင်းဒီနေ့ဆွမ်းဆောင်စီလောက်လူတဲ့နေ့ဖြစ်တာပေါ့နေ့တော့ကတော့မြင်တဲ့လူတယ်ဒါပေမဲ့ तू ကဦးစင်းကိုပြောဦးစင်းလည်းဘလောက်လူတယ်ဆိုတော့ sprite ပေါ့ तू ကသိရမလားမပြောပါနဲ့ပေါ့သိလားအဘလာလူရဲဆိုတော့မပြောနဲ့ပေါ့ तू आर स्पाई ပေါ့လေဦးစင်တော့မြင်နေတော့ तू आर အဲ့လိုပေါ့လူတန်းနေဆိုတာကြီးပဲပြောပြပါကွာနော် तू आर स्पाई ပေါ့လေအဲ့တော့အဲ့အကြောင်းလို့ဦးစင်လည်း स्पाई ပဲပေါ့လေပိုကောင်းလာပေါ့ तू आर လူအမြင်နဲ့လူပါတယ် तू आर तू တက်နိုင်တလားပေါ့နော်တခါတည်းကကြာရင် तू 7 သိန်း 5 သိန်းတခါတည်း तू ကပင်းနဲ့ပေါ့နော်အဲ့လိုအမြင်နဲ့လူပေးပါတယ်အခုဒီနေကိုရောက်နေတယ်သူဘာလဲမသိနေမှာပြုဆန်စကားလားမသိရောက်နေတယ်ပေါ့နော်အဲ့ဒါနဲ့ဦးစင်းမလာဖြစ်ဘူးပေါ့လေဒါပေမဲ့သူမလာဖြစ်ပေမဲ့လည်းဝတ္ထုကတော့အမြင်နဲ့လူဖြစ်တာပေါ့နေတော့ကတော့ဆိုတော့ဒီနေ့အလူကတော့ဦးစင်းရဲ့ကော်လွန်ဟိုအမျိုးပေါင်း listen နဲ့ဟို94မျိုးပေါ့နော်94မျိုးဆိုဦးစင်းတို့ Raya D တို့နောက်ပြီးတော့ဒီ Biscuit Moon တို့နောက် C တို့ပေါ့နော်ဒီ Thai က C တယ်နောက်ပြီးတော့ဒီအခိုက်ခေပျောက်ဆေးတို့နောက်အရှိုရီတို့နောက်ဒီမမခေါဆွေးတို့နောက်ဆန်စီစပေါ့နော်ချစ်ကန်စားကုန်လို့အခုလူတော်ကိုဦးစင်းဆန်တေးကိုတော့မှဦးစင်းဆန်ရေး90ဝယ်လိုက်တာ90တေးကို3,000တော့ဖြစ်သွားပြီဆိုတော့နေဦးပေါ့နော်ဆိုတော့ဦးစင်းဒီနေ့အလူဆိုရင်400ကျော်500နေပါလောက်ပေါ့နော်သိန်း400ကျော်500နေပါလောက်တော့ဦးစင်းတကာတကာမရယ်ပေါ့နော်စူပောင်းပြီးတော့တာရှိလေးကဒီဟိုတယ်တာရှိလေးပိုင်ရှင်မင်းသားစုကိုထွန်းနေဦးရောမင်းသားစုအမေဇင်ဟိုတယ်မင်းသားစုနောက်ပြီးတော့ဒီတကာညိုသိန်းအောင်ရောမင်းသားစုပေါ့နော်အဲအကောလုံးစူပန်ပြီးတော့ဒီနေတိုးရောစူပန်ဘာလဲဥစားစူပန်တော့ကိုအောက်ကာရောပေါ့နော်နောက်ပြီးတော့ဒီမျိုးစံဒီကျော်ရောရေးအောင်ရောအကောလုံးစူပန်ပြီးတော့ဝိုင်းဝန်းပြီးတော့ဦးစင်းရတပည့်တကာတကာမှနေရောပေါ့နော်ဝိုင်းဝန်းပြီးတော့လူတန်းကြတာမင်းလည်းပြောဦးစင်းတို့စာရော်ကြီးပေါ့နော်အဲကျေးဇူးတော်ရလိုတော်ပြစ်စာရော်ဖျားကြီးလည်းလေသမားသားပါပဲဦးစင်းလည်းစာတော်ကြီးရဲ့တပည့်သားရင်ဖြစ်တဲ့အခါကြာလို့ချင်းဦးစင်းတို့လည်းစင်သားဘွားကလာတာဆိုတော့ကိုကလည်းဦးစင်းရဲ့ဖေမန်တိုင်းပြောဦးစင်းရဲ့ဖေလည်းဒီလိုမျိုးဦးစင်းတို့ငငယ်တုန်းကပေါ့နော်စိတ်ကားတယ်နင်းတယ်နင်းပြီးတော့ကိုကိုပညာနဲ့သင်ပေးခဲ့တယ်ဒါ7တန်9တန်10တန်ထိရအောင်နေပြီးတော့ကိုကိုနေပြီးတော့စိတ်ကားနေပြီးတော့ပေါ့နော်အမေတိုင်းအခုဆိုရင်ဦးစင်း
အမေဆိုစင်ကားနဲ့ရှိပြီအဖေဆိုခုနှစ်နှစ်ရှိပြီပေါ့နော်ဆိုတော့အဲ့လိုဦးဇင်းတို့စာတော်ကြီးလက်ဒီလိုပဲအမြင်နဲ့ပဲပေါ့နော်ဟိုအချိကိုအချိတိုင်းပဲပေါ့နော်ဒါမှမရှိစင်းသားအနေနဲ့စကားသမားဆိုတာကအရန်ကိုတို့တနည်းရမှတနည်းဟိုလေးထောင်ငါးထောင်တောင်ရဖို့ဆိုတော့မလိုဘူးပေါ့အဲကြောင့်မလို့ဦးဇင်းဖေးကိုတရားတိုင်းဦးဇင်းအမြင်နဲ့လုပ်ဖြစ်တာပေါ့နှုတ်ပညာရှင်နဲ့ဦးဇင်းကတ
ပြားတီတော်တင်နာရုအနိကစားတင်နာရုလုပ်ပြီးဆိုလို့ရှိရင်ဥစဉ်ဒီဆိုတော်ရဲ့မင်းသားမင်းသမီးနေနေကမင်းနဲ့ယင်းနေနေအဲ့ရှင်တို့ကဆိုရင်မျိုးစနစ်ကျော်တို့ရေနာခင်တို့လမ်းမျိုးတင်စားနေတို့နောက်ပြီးတော့ဒီလိုက်စင်နေတင်းတို့ရွေအောင်တို့နောက်နေထက်လင်းတို့နေတိုးတို့ငကရုတ်လိုက်ပေါ့နော်ဥစဉ်တို့အဲ့လိုဒီဥစဉ်တို့ဘာလို့ပြောမလဲဒီတီတော်တင်နာရုအနိကစားတင်တို့ဖျားပွဲလို့ရောဖျားပွဲအမြဲ
ကျွမ်းမိပေါ့နော်ဆရာတွေပဲအတူတူလူလုပ်ပြီးဆိုရင်ဦးဇင်းအမြဲတမ်းသူတို့ကိုအင်ဗိုက်တေးရှင်းလုပ်လို့ရှိရတယ်။ညအတူတူအင်ဗိုက်တေးရှင်းလုပ်ရင်းနဲ့ပဲသူတို့တွေကဦးဇင်းတို့ကြောင်းမှာဆိုလို့ချင်းမိသားမိသမီးနေတိုးတို့နောက်ပြီးတော့ဒီမျိုးစံညီကျော်တို့ညနာခင်တို့နောက်ချစ်စနုတ်လို့ပေါ့နော်အဲချစ်စနုတ်လေးပါတယ်ဒီနေ့ချစ်စနုတ်လေးလူခဲ့တယ်လူပဲအေးအေးပူတယ်လူခဲ့တယ်အဲသူ
အဲ့ဒီတော့ဦးဇင်းတို့နဲ့ဦးဇင်းနဲ့ဆိုရင်နှစ်ပေါင်း20ကျော်သုံးဆယ်လောက်ပါဖြစ်နေရောဒီနှုတ်ပညာသမားတွေဦးဇင်းနိုင်ငံကတော့ဒီလောကထဲမှာတော့သိမစိမ့်ပါဘူးဒါပြီးနေတို့ဒီနားတို့ဒီနားတို့ပဲဒီအခုဒီမတည့်ရနေတဲ့နေရာကိုပဲဒီနေရာကိုပဲသူလာတော့အဲဒီတော့ကဆိုရင်ကြာပြီးကိုစင်နဲ့ကိုစင်ကကိုစင်ရှောက်လာမှရှိမယ်အဲ့ဒီတော့ကဆိုရင်ချန်စတာရောပေါ့ချန်စတာရောပါတော့အဲ့တော့
ပါလေအဲ့မှာစပြီးခေါ်လာအဲ့ဒီတော့ကထရိုင်နာဘူလို့ပါရောအကုန်ပါလေအဲ့မှာဒီနေရာမှာအဲ့နိုင်နေစပြီးတော့မှစာရောကြီးကပဲနာမည်ပေးလိုက်တာဦးဇင်းတို့စာရောကြီးအာနေမျိုးအောင်လို့ဟိုနောက်တူတူဇန်တို့တထမူဦးတို့နောက်ရေးအောင်တို့စာရောကြီးပေးတဲ့နာမည်လေပေါ့နော်ပါပါအဲ့စာရောကြီးပေးတဲ့နာမည်လေပေါ့နော်ကြာကြီးပေါ့ကြာကြီးကြာကြီးတွေသူကစကားဆရာပဲပေါ့နော်သူကအမြဲတမ်း ตัวตัวระคายงานแล้วกูอุตส่าห์ผิดได้ขาจ้ะเนาะตัวดีมาลาแกได้มั้ยสารอีก็ตู้กูตัวอะไรเลยปะเนาะหลุดออกไปพยายามที่ดอเตไอ้เนาะบ่มันไม่ผิดได้บ่าวอสาอยู่ไอ้ชินตรงนั้นกูเส้นแม่มินตะลอกกามิงกวยคอปปี้เมสจ่อญาไอ้กันเนี่ยซ่าบ่มิงกวยคอปปี้เมสก็นี่พี่รอกูนี่รู้ซ่าว่ะนี่รู้มิงกวยคอปปี้เมสก็นี่พี่รอมาตะคาอุเส้นโนเจนนาเอาตั้งแก่จ่อญาบ่ไอ้ตรงนั้นช่อยตนาเยนี่ตู้เยป่อ อ๋อဦးဇင်းတို့ဒီเจ้ามาပဲย้ายတာပေါ့ไอ้จ่อญาไอ้กันเนี่ยซ่าว่ะนี่ตู้อ่ะดิไอ้เนาะกูเส้นนะมันไม่ตะลากะ2000ติ2000เนี่ยป่ะไอ้ลောက်มาป่ะไอ้ตรงอ่ะจ่อญาอย่างคิดซะได้จริงป่ะจริงป่ะไอ้เนาะแต่ๆมูรู้ป่ะเหรอจ้าไปจ้าเออไม่ตะลาไอ้เนาะเออนอลิชิอาริงก้าวมาได้ตัวเอเชียเนี่ยตีนีนะลอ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 ไม่ชื่อกูตัวเนี้ยหลอแล้วเตโหปอนเนาะอเปญมาตัวเอการิเตอร์บายก็แล้วทุกเปาะเสียไม่รู้กูอเปญมาแล
ဒီအတမလိုက်စားတယ်ဗြိတိစိတ်တရားထိုင်တယ်အေးချမ်းတယ်တင်းကြီးတယ်ညလိုပြပြစင်းလက်ခတ်ပြီးတော့မနေဘူးပေါ့နော်အချင်းကိုတီးကြတယ်လေးစားတယ်တန်ဖိုးထားတယ်အဖေမေပြောတဲ့စကားကိုနားထောင်တယ်အဲဆရာတော်ကြီးပြောတဲ့စကားလည်းသူနားထောင်တယ်တင်းကြီးလည်းအေးချမ်းတယ်သူလူသန်းလို့ထားတဲ့အပိုင်းကိုလုပ်တယ်အချင်းတော့ဘာမှမရှိဘူးပေါ့အချင်းတော့သူကပထင်းဘာတွေလှုပ်တာဆိုတော့လေသူကစတိုရီကကြည့်ရတလားပေါ့နောက
baru, Hollywood ro baru, Japan ini baru story ro baru, ni lah. Aikan itu ro, sahbi ro, uzin ro, cahaya ro, ni baru tungsi jualan si baru, ah ini kira soalnya. Aijin semua soalnya, terima ro, terima jual udah ada jual soalnya.
ဦးဇင်းတို့ဓမ္မကြီးရတက်ကတော့ပေါ့အကြောင်းပေါ့အများကြီးပေါ့နော်နေတယ်လဲဆိုရင်အဲ့လိုလှထားတာပေါ့တော့နေတို့ဆိုရင်လည်းအများကြီးပဲဒီလိုလှပါရယ်လေဒီနေ့ကလူကတော့ဦးဇင်းဒီပေါ့နော်အဘိဓမ္မာသတင်းကြွလာပြနေအဘိဓမ္မာခါတော်နေ့မှာနေပြီးတော့ဒီအလိုကျေးဇူးတော်ရှင်လိုတော်ပြဆာတော်ဘုရားကြီးကိုဥဒိတ်ထားပြီးတော့မှဒီနေ့ထေရဝါဒဗုဒ္ဓဘာသာနိုင်ငံပေါ့နော်အိန္ဒိယတော့လာဟိုထိုင်းမြန်မာစရီလင်္ကာအော်တော့သင်္ဃာရေပဝါနာပြုပြီးတော့ဒီနေ့အောင်ပွေးနေ့ပေါ့နော်ဒီနေ့သင်္ဃာပါ900ကိုဆွစစေးလောက်တယ်မေသီလာပါတရားကိုဆွစစေးလောက်တယ်မရှိစင်းစစ်ကသမစက်ကဆရာတွေကိုလည်းဟိုပေါ့နော်ဦးစင်းဆွစစေးလောက်လို့လေနောက်ပြီးတော့အမေရိကန်ဒေါ်လာတစ်ကျပ်တစ်ကျပ်အဲနောက်ပြီးမြန်မာငွေ9000ပေါ့နော်လူတိုင်းလေးနေ့ဖြစ်တယ်အဲ့တွက်ကြတော့မြန်မာပြည်ကြီးပေါ့နော်လာပြေဝန်ကြီးကတော့အေးချာချာနဲ့ညီညီချာချာနဲ့အားရလာပါစေလို့ဒီမီဒီယာကနေဦးစင်းမေတ္တာပို့တာ